ဘုရားကောင်တော်ဘုရားလို့ဒီ
มาทานดีดีเลยภาวนาอริกรรมภาวนานี่ก็เลยอริกรรมเลยทีนี้ปีนี้เนี่ยเอาล่ะเออปีนี้เนี่ยใส่เกี่ยวอาวุธเนี่ยอาวุธเนี่ยโหราอนุตติกรรมฐานอายุนี้นมัยอนีเนี่ยอยู่ในอุปาทานนี้ภาวนาอนีเนี่ยสิอุปาทารสะตัมมิตติก็สุดแล้วเนาะบารุอุปาทานะภาวนาเนาะဒီဘုရားလူတိစတဲ့ကမ္မဋ္ဌာန်းနေမှာပฏิဘာဂသမီးရာကောင်းသလားရာကောင်းသလားမရကောင်းဘူးဗျနော်ဘုရားကုံတော်ကြီးကအလုံးနဲ့နဲ့လို့ပฏิဘာဂသမီးရကုန်ရနိုင်လို့နဲ့နဲ့လို့လည်းဗျညံ့မရှိဘူးဒီလိုပဲပြောကြတယ်ညောင်းနဲ့နဲ့ခက်ခဲလို့လည်းဗျညံ့မရှိဘူးဘုရားတယ်နော်ပฏิဘာဂသမီးမရကောင်းတဲ့ကမ္မဋ္ဌာန်းပေါ့78ပါတော့ရှိတာမဟုတ်လားဗျအဲမေတ္တာကမ္မဋ္ဌာန်းတို့ကရုဏာကမ္မဋ္ဌာန်းတို့ဝိရိဒကမ္မဋ္ဌာန်းတို့ဥပေက္ခကမ္မဋ္ဌာန်းတို့ကိုရရလားဗျမရဘူးဗျအဲ့ဒါတော့ကျင်းမိတယ်ဗျဟုတ်မို့တော့ရောက်တာကိုကျင်းမိတာရောက်တာကျင်းမိတာတော့ရောက်တာဟုတ်မယ်မေတ္တာကမ္မဋ္ဌာန်းဆိုတာမေတ္တာဘာဝနာဆိုတာကဘာဝနာရဲ့နာမည်မေတ္တာကမ္မဋ္ဌာန်းဆိုတာကကမ္မဋ္ဌာန်းရဲ့နာမည်ဟောမေတ္တာကမ္မဋ္ဌာန်းဆိုတာဘာလဲဗျသိကြကြပြောရင်နော်မိမိရှိခဲ့ဈေးစားတဲ့ပုဂ္ဂိုလ်အာယုန်ဒီပါလေမေတ္တာကမ္မထာရမိမိခိုင်ခဲကကောင်းစားစီလိုတဲ့စိတ်တွေစိတ်ထားကမေတ္တာဘာဝနာဘာဝနာနဲ့ကုသနဲ့ကွဲနေပါဗျာနော်ဘာဝနာနဲ့ကိုယ်တည်းကကွဲအောင်ပြီးမှဒါကမှစားစီကိုလည်းကြိုးကျင်ဟောကျင်လို့ရှိရင်အဲ့ဒါကိုကွဲအောင်ဟောလာဒီလိုနားလေဟောပြောနိုင်တာဦးဒီကနော်အဲ့ဒီလိုပဲကရုဏာကမ္မထာဆိုတာဘာဟုပါလဲဗျာနော်အေးဟဲ့ကရုဏာကမ္မထာဆိုတာဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တ attva ကိုပြောတာကရုဏာကမ္မထာဆိုတာအေးဒုက္ခရောက်နေတဲ့ဆင်းရဲနေတဲ့ပုဂ္ဂိုလ်တ attva ကိုကရုဏာကမ္မထာပဲဗျာနော်ကရုဏာဘာဝနာဆိုတာဘာလဲဗျာအေးကိုယ်ရည်နဲ့ရှင်းပေါ်လာတယ်နော်ကျင်နာမှုအဖြစ်ပြောတာကျင်နာမှုအတိတော်မဟုတ်ဘူးကိုယ်ရင်နဲ့ဖြစ်လာတဲ့ကျင်နာမှုအစ်စ်ကဘာလဲကရုဏာဘာဝနာတတော်ကမေတ္တာကမ္မထာနဲ့မေတ္တာဘာဝနာမှတ်ပြီးဒါနည်းနည်းလေးရတဲ့သဘောရှိပါတယ်ဗျမေတ္တာကမ္မထာဆိုတာဘာလဲခြေခင်လေးစားတဲ့ပုဂ္ဂိုလ်အာယုံပဲဗျခြေခင်လေးစားတဲ့ပုဂ္ဂိုလ်အာယုံကဘာလို့မေတ္တာကမ္မထာမေတ္တာဘာဝနာဆိုတာကိုယ်ရည်လေးကကောင်းစားမေတ္တာဆိုတာကောင်းစားစီလူတဲ့သဘောထားရဲ့နော်ဟိုယောက်ျားနဲ့မိန်းမဖြစ်စီဖြစ်တဲ့သဘောမျိုးမေတ္တာလို့ခေါ်တာမဟုတ်ဘူးတဏှာရာကနော်ကောင်းစားစီလူတာတိုးတက်စီလူတာပညာတတ်စီကျင်တာဇီဝဖြစ်စီကျင်တာဒါတွေကနော်ဒါမေတ္တာနော်ကိုယ်ရည်လေးကကောင်းစားစီလူတဲ့စိတ်စီရနာကဘာလဲဗျမေတ္တာဘာဝနာကြည့်ခင်လေးစားတဲ့ပုဂ္ဂိုလ်ကမေတ္တာကမ္မထာအဲ့ဒီလိုပဲကရုဏာကမ္မထာနဲ့ကရုဏာဘာဝနာနဲ့တွဲဖို့ဗျကရုဏာကမ္မထာဆိုတာဘာလဲဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တ attva နော်ကရုဏာဘာဝနာဆိုတာဘာလဲဗျအေးဟဲ့ကိုယ်ရည်လေးကဖြစ်တဲ့ဘာလို့ဉာဏ်မှုအစ်ဉာဏ်မှုအစ်ဆိုတာကိုယ်တော်တို့ဒီဒုက္ခမှာလွမြောက်စေလို့စိတ်နေစိတ်ထားရဲ့ဗျဒုက္ခမုတ်ဆန်လေးကိုကျွန်တော်တို့ကရုဏာကိုတကယ်ပြောပြီးပြီနော်နော်ဒုက္ခမုတ်ဆန်လေးဒုက္ခမှာလွပါစေခြင်းမှာလွပါစေခြင်းကလွစီခြင်းလည်းဒီလိုနော်တကယ်ဉာဏ်မှုအဖြစ်ဉာဏ်မှုကအတုအရှိသေးတယ်ကိုချစ်ခင်နေတဲ့ပုဂ္ဂိုလ်ဒုက္ခရောက်တဲ့အခါဉာဏ်ကအဲ့ဒါဉာဏ်မှုအဖြစ်ပုံဘူးရဲ့နော်အဲ့ဒါကရုဏာကမ္မထာဆိုတာဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ကကရုဏာကမ္မထာပဲကိုယ်ရည်လေးကတကားတဲ့အဲ့ဒီသိရတဲ့ကမ္မလွတ်စေလူတဲ့ဉာဏ်မှုအဖြစ်ကကရုဏာဘာဝနာနောက်မုဒိတာကမ္မထာဆိုတာဘာလဲနော်ကောင်းတာချမ်းသာနေတဲ့ပုဂ္ဂိုလ်ကိုဒါတော့မုဒိတာကမ္မထာကိုယ်ရည်ကမ္မထာခေါ်တယ်ရင်ကောင်းစားချမ်းသာနေတာကိုဉာဏ်သဘောကြနေတာကဝိဒိတာဘာဝနာဒါပဲဥပေက္ခကမ္မထာဆိုတာတော့ပုဂ္ဂိုလ်ကလေးလေးပြု
ဒီလိုရှိရတဲ့ပုဂ္ဂိုလ်ကိုယ်တည်းများနော်ခရုမသာခရုတိုင်းပဲနေရမယ့်ပုဂ္ဂိုလ်ကိုယ်တည်းများလို့ပြောကြတယ်ခရုမသာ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 ခ
ไม่ใช่หรอกอ้าวไม่อยู่หรอกไม่อยู่หรอกอ้าวอยู่แต่ทุกเกลุมายังไม่มีอะไรเว้ยเนาะอ้าวอยู่นี่แหละจะโตมาเลิกชุบชาไม่ดีหรอกเนาะได้อย่างนี้เสียทมาก็ตัดเลยสรอ่ะเสียทมาอิจิเป็นเสียทมาตัดเสียสานาโรมาเสียทมาก็ไม่ทุ่งมาหรอกบาว่าอภิโยสุไม่คิดหรอกสรถ้าเสียทมาอัตถะขันธ์เหรอล่ะไอ้ทีนี้ไม่ยอมติเลยน้องญาติมาပြောတယ်ဆိုရင်ဒီလိုလေးသာသာနားတော့ဖြူစားလို့ပြင်းနေတာပြင်းလို့ကျိုးစားနေတာကျိုးစားလို့နော်ဒီလိုပါလားအဲ့ဒါဥပိ္ပခာဆိုတာခရင်းမဆိုင်လို့တာထင်ရှားအောင်လို့ပြောရတာနော်ဒီလိုကောင်းလို့ရခရင်းမဆိုင်ဒီလိုကောင်းရခရင်းမဆိုင်တဲ့ပုဂ္ဂိုလ်သတ္တဝါအဲ့ဒါအရှင်ပြပါတော့ဥပိ္ပခာကမ္မထံဒီလိုကောင်းနေရဲ့ရင်ထဲမှာခရင်းမဆိုင်တဲ့သဘောထားကဒီလိုပဲပေါ်နာလို့ဒီလိုပဲဒီရင်ပြောကြတယ်သူတော့အဲ့တော့အဲ့ဒီဟုတ်လားဒီအလုံးညာကုန်ချား၄ပါးလည်းပဲကိုတော်တို့ပြိပါကတည်းကရာကောင်းရလားတရားကောင်းရနိုင်ဘူးနော်ပြိပါကတည်းကမရကောင်းဘူးပြိပါကတည်းကရာကောင်းတဲ့ကမ္မထာက22ပါးပဲရှိတာမဟုတ်လားအတိုင်းကမ္မထာเสวาอัตถุภะกังกันเสวา20ภิโรกังกายกตาตริกังจันภิโรกังอานาปานาตริกังจันอ๋อ22บาเวชื่อดาเนาะไอ้นี่มาတော့ปฏิภาวะเนี่ยก้องเนี่ยเนาะอารมณ์อยากก้องน่ะรู้เนี่ยเยอะจ้ะอูไอ้นี่เบิกก็นี่ไอ้นี่เบิกก็นี่ပြောมาဒီเบิกก็ไม่อยากก้องน่ะเลยโกเถียงจ้ะบารู้อยากก้องน่ะแล้วเนี่ยปฏิภาวะกังกันอารุธากาสาสิ้นซะอยู่บ่อยากกูรู้ก็ပြောอยู่အထုကာသကရိယာကပြိဝိသကုံးလေးကိုပြင်ဆင်ပြုလို့ရတာမဟုတ်လားဗျအဲ့ဒီကတိုင်ကုံးလေးကြီးကြည့်ရတာမဟုတ်လားဗျအေးအဲ့ဒီကတိုင်ကုံးလေးကြီးရတာကြီးရတော့ဆိုအာရုံငြိမ့်နေတာတမျိုးတည်းတည်းဒီအောင်လေးဟုတ်လားဒီဟာလေးတမျိုးတည်းပဲအဲ့ဒီဟာလေးကိုပဲဟုတ်လားနိုင်ရင်းတော်တဲ့ခါဇန်ရဇန်ရတဲ့ခါနိုင်စတဲ့နိုင်ဟုတ်တာလေအဲ့ဒီဟာလေးကိုငကူကကိုအထုကာသလို့ပါတော့ဆိုကြပါလိမ့်ဗျာအခုတပည့်တော်တို့ပါတော့လီမန်အသေးစားလောက်ပဲထူကြပါလို့လီမန်အသေးစားလေးလောက်ထားကြပါလို့နော်အဲ့ဒီဇာတ်စားအဲ့ဒီလီမန်အသေးစားလေးလောက်ကိုလီမန်အလားစားလောက်ကြီးအောင်ချဲ့ယူပါတယ်ကိုကကိုကိုသိနေမှုချဲ့ရတာလီမန်အလားစားလောက်ကညောင်းတယ်လီမန်အကြီးစားလီမန်အကြီးစားဒီမှာသဘောအကြီးစားအဲ့ဒီဇာတ်စားဇာတ်စားအဲ့ဒီကတိုင်ပြိပါကနမိကိုကျဲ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 လာကိုသိကွန်းအားအားကောင်းလေအားကောင်းအားကောင်းလေကြည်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 လာလို့လို့ရတယ်တကယ်ကြည်အောင်လို့သူရပြီဆိုတော့ဒီကားရဲ့ရသော်ဖျားလို့ပြောကြတယ်ကဘာရဲ့ကဘာမြင်းမြင်းတစ်ခုလို့ဒီကားရဲ့ပရိပိသံဝင်ကြီးဖြစ်သွားတာအဲ့ဒီကံရသော်ဖျားကလည်းပြည်လဲသမှုပြာဗန္ဒီယာပြည်ပြည်လမ်းလျှောက်သွားပြည်ကြီးကလမ်းလျှောက်သွားသူကသွားနေလိုက်တာတရားမှလျှောက်နေတာလည်းမဟုတ်ဘူးရသော်ဖျားရတယ်ဆိုတာရမယ်ဆိုညာတဲ့ပုဂ္ဂိုလ်တွေလည်းလျှောက်နေတာပဲဟုတ်လားအာဝဂတိုင်းအရုံမဲ့ဆိုရင်လည်းအဲ့လိုရီခွက်ကလေးပေါ့ကွာရီခွက်ကလေးကလည်းပြောတာတွေ့တာကတော့တော့မှပြောတယ်တပိဝါလေးတော့အနည်းဆုံးသိရမှာဟုတ်အဲ့ဒါအာဝဂတိုင်းဒီလေးငြင်းကြီးနေတဲ့ဒီလေးမလုံးမလုံးမဆက်အခုလည်းမဆက်ရဘူးဘာလို့စီးတယ်လို့ဆိုရဘူးအဲ့ဒီရီကလေးဘာသိအောင်မှမဆိုရဘူးအဲ့ဒီရီကလေးကြည့်ကြအဲ့ဒါဇာရတဲ့အခါကျအဲ့ဒီရီဝိုင်းလေးကြည့်စသစသစကြည့်အောင်လို့ဟုတ်ကြည့်အောင်လို့နေတာကြီးလာတဲ့အခါကျမြတ်စွာဘုရားကျတော့ဘုရားမြေကြီးတခုလုံးတစ်ခါလေးကြီးပြည့်ပြည့်သွားတာအဲ့ဒါဗေဒယာဗေဒယာပြည့်ပြည့်ငုတ်သွားနေတယ်ပေါ်လာနေတယ်ကြီးတဲ့ကငိုးလိုက်ပေါ်လိုက်လို့လူရဆိုကြာကြီးပြည့်နေတာသူ့ဘုရားကြီးပြည့်နေတာကြီးကြီးပေါ်ဦးမယ်လို့ငိုးလိုက်ပေါ်လိုက်ငိုးလိုက်ပေါ်လိုက်လို့လှုပ်ရတာကဲထားကြတယ်နော်အဲ့တော့မူလကံစံအထုစကလေးကဒီလိုပြည်ကတိုင်းလိုပါလို့စတင်တာအဘိဓါကသမိရာကောင်းတဲ့ကံစံနေမှာမူလလာအစအထုပါဒကလေးကပရိက္ခမသမိတ်သူကလေးကတမျိုးတည်းရိမ့်နေတာမဟုတ်လားဆိုတော့ရဟုတ်ကဲ့လားအဲ
ဒီလို့ဆိုလို့တဲ့နော်
နော်အဘယ်တို့၌သတိအားလျော်စွာတရားဥပါဒနိအာယုံတို့၌သတိအားလျော်စွာတရားဥပါဒိဘာဖြစ်ကုန်သောအာယုံတို့၌သတိအားလျော်စွာတရားဥပါဒနိသုမာယုံသတိကုန်သောအာယုံတို့၌သတိအားလျော်စွာတရားဥပါဒိကားလေးလုံးဖြစ်သွားပြီကြည့်တော့ဒီပါဝန်စားကြည့်ပုံတော့ဒီကားလေးလို့အာရုံလို့နဲ့ဒီကားလေးလို့တဲ့ဒီအားလို့ဆိုဒီကားလေးလို့တယောက်ပါကြီးကားလေးဒီကားလေးလုံးကြည့်ဒီပဲပြောကြတယ်ဆိုတော့ဒီပါဝန်စားကြည့်ပုံတော့အာရုံလို့နဲ့တဲ့ဒီအားလို့ဆိုတယောက်ပါကြီးတဲ့အဘိညာနောင်နှမ်းမှာဒါလေးနဲ့ဘိညာဇနာမအေဒီဝိဒံဒီပါသောတံရာဇိတဝိဇာနနာဘုရားနိဗ္ဗာန်သို့တည်းဒီပါသက်ကုန်ဒီကိစ္စရာပြင်းပြငါးမျိုးရှိတယ်ကွာနော်ဣတိဝိဒံဣတိဝိဒအဘိဇ္ဇေဒီပါသောတံဒီပါသောတအဘိဇ္ဇေပရသေတဝိဒါနနာပရသေတဝိဒါနနာအဘိဇ္ဇေဥပ္ပိနိဗ္ဗာန်သို့တည်းဥပ္ပိနိဗ္ဗာန်သို့တည်းအဘိဇ္ဇေဒီပါသက်ကုသပြင်းကြရာနော်ဒိဗ္ဗစကုဘိညာဉ်လို့အဘိညာဉ်ငါးမျိုးအဲ့ဒီဘိညာဉ်ငါးမျိုးမှာဒိဗ္ဗစကုဘိညာဉ်ရှိရတာပြောအောင်ကာထာဒီမှာတော့ကာထာပြည့်လို့ကာထာသဘောအရာနော်အဲဆရာတော်ကရေးသွားတာဒိဗ္ဗစကုဘိညာဉ်ဆိုတာယက်နတ်မြတ်ကြီးလို့ပြည်တဲ့အချိန်နတ်မြတ်ကြီးဟာအနီးအဝေးအစစ်အကုန်လုံးမြင်နိုင်တယ်အနီးအဝေးအစစ်အကုန်လုံးမြင်နိုင်ဒီနေဝင်လာဆိုတော့ဘုဟုအကြည့်အသေးအသေးအကုန်လုံးမြင်နိုင်တယ်။ဒီမှာကြည့်ပြီဆိုတဲ့အစင်းတွေလည်းမြင်နိုင်တယ်။သိတယ်မောမောအစင်းလေးတွေကိုလည်းမြင်နိုင်တယ်။ဒီတယ်မောမောအစင်းလေးတွေဆိုတာကိုရိုးရိုးတပြည့်တည်းကာရကံဒီလိုဒီရက်ခါမကြည့်မတွေ့ရဘူး။ဟုတ်လား။ဟိုဆရာဘောက်ကနေအောင်ကြီးဝန်းလာတဲ့ခါကျတော့နေအောင်ကြီးတဲ့မှာပုံပွားမလေးတွေကိုလွတ်နေတာတွေ့တယ်ပေါ့ဘူးလား။အေးအဲ့လိုအစင်းလေးတွေကြည့်အဲ့ဒါတဲ့သေးတဲ့အစင်းလေးတွေကြည့်မြင်နိုင်တယ်အခုဖြစ်တော့အနည်းငယ်မှတံမြောင်းကြီးနဲ့ကြည့်မှမြင်ရတယ်အဲ့ဒီအစင်းလေးတွေကြည့်မြင်နိုင်တယ်နော်အဲ့ဒါအဝေးကြီးကအစင်းကိုလည်းမြင်နိုင်တယ်ဘယ်မို့နိုင်ပေါင်းထောင်တောင်ချီဝေးတဲ့နော်နေရာကအစင်းအယောင်တွေကိုလည်းမြင်နိုင်တယ်နော်ဒီနီကကကိုရတို့တပည့်တော်မျက်စိစဉ်ကဲကိုမျက်စိကိုမြင်တယ်လားအဲအေးမကြီးပါပဲကုမြတိကိုတွေ့တော့တာပဲဟုတ်တယ်ဟုတ်လားအဲဒီဘက်စကူပညာတဲ့ပုဂ္ဂိုလ်ကဟုတ်လားကုမြတိကိုလည်းမြင်နိုင်တဲ့သဘောရှိတယ်အဲဒါနီနီကကဟုတ်လားကုမြတိဝေးစီတာကုမြတိကိုတောင်ကိုတော့မမြင်ဘူးလားတည့်ချင်းချင်းလည်းရတယ်ဟုတ်လားတိတိချာချာမြင်ရလားကဲကုမြတိကိုလေမြင်ရလားမမြင်ဘူးတော့ဟုတ်လားအဲလိုအနည်းအနည်းစေမမြင်တာသင်ချောင်းလို့ပြောပြတာအကြီးအသေးကလည်းတော့ပြောပြီးပြီဆိုတော့နော်ဒီဘက်ကကိုပင်ရှင်ဆိုတာအနည်းအကြီးကအချင်းအဝေးကအချင်းလည်းမြင်နေတယ်အကြီးကြီးအချင်းကိုလည်းမြင်နေတယ်အေးဒီဒီအချင်းကိုလည်းမြင်နေတယ်အဲ့ဒါကဲဒီဘာရီသူအာရမေစီဆိုကဲဒီဘက်ကကိုပင်ရှင်ဆိုရင်ဟုတ်လားဒါပိဿုပံယူပါလို့ခေါ်ရကူတော့မေ့သွားတော့နော်ဒီဇုဘံဒီဘောင်ဆိုတာအဖြစ်ပြောတာကတော့လက်ရှိအဖြစ်နော်ဒီပါသက်ကုအဘိညာဉ်ဒီဟုတ်လားအဝေးကြီးကလက်ရှိအချင်းကိုလည်းမြင်နိုင်တယ်ဒီနိကကကလက်ရှိအချင်းကိုလည်းမြင်နိုင်တယ်သိသိမွားမွားလက်ရှိအချင်းကိုလည်းမြင်နိုင်တယ်အေယာမကြီးတဲ့လက်ရှိအချင်းကိုလည်းမြင်နိုင်တယ်ဒါကြောင့်ဒီပါရီတုအာရမနေသူကကဲဒီပါသက်ကုဟုတ်လားဒီပါသက်ကုအဘိညာဉ်ဆိုရင်ဘာဖြစ်တော့ယူပါယုံနိုင်ဒါဖြင့်တယောက်ပါဒီလိုပေါ့ဒီလိုကောင်းပါပေါ့ဟုတ်လားဒိဗ္ဗသောတအဘိညာဉ်ဆိုဒိဗ္ဗသောတဆိုတာနန္နာဆိုတာအဝေးအနည်းအကြီးအသေးအတန်အကုန်လုံးကြားနေတယ်နော်အဝေးကြီးကအတန်ကလေးကြားတယ်အဝေးကြီးကလက်ရှိဖြစ်ပေါ်နေတဲ့အတန်ဤနန္နာလက်ရှိဖြစ်ပေါ်နေတဲ့အတန်လည်းကြားနေတယ်အေယမကြီးတဲ့အတန်လည်းကြားနေတယ်အေယမသေးသေးလေးဟိုကပြည့်စုံနေတဲ့အတန်ကြားနေတယ်ဒီဘဒုဒ္ဒဘိညာရတဲ့သူပြည့်ပြီပြည့်ပြီလေမိတာပဲမမြင်မြတ်တဲ့ဖြစ်နဲ့ပြည့်စုံပြီတဲ့အတန်လည်းကြားနိုင်တယ်နော်ဓမ္မသဗ္ဗရိတိသဗ္ဗရိတိညဇတ်ကိုရှိတယ်နော်အတန်အားလုံးကိုပြည့်တယ်ကြားတယ်နော်အဲဒီဘဒုဒ္ဒဘိညာကြတော့အာယုန်၌တဲ့ဟောတာတို့
ပြည့်တယ်ပြည့်စုံပန်းတရားဝင်တဲ့တဲ့ဟောဒီဟုတ်လားအဲဒီပါတဲ့ကူဘိညာကတော့ပြည့်စုံပါဘာဝင်တဲ့တဲ့ဟောဒီဒီပါဆိုတာဘိညာကပြည့်စုံပန်းတရားဝင်တဲ့တဲ့ဟောဒီကျန်တဲ့ဟုတ်လားကျန်တဲ့ဟာတွေကတော့ကိုယ့်အကူကြီးအကူတော့တကယ်လို့လည်းမရအောင်ကျန်နေမှာတော့ဘူးတော့အင်းအဲဒီလိုဒါဘိညာဆိုတာတကူမျိုးမျိုးခံစင်းတာပရသေတဝိဇ္ဇာနာဘိညာဆိုတာသူများစိတ်ကိုသိတာအဲဒါသူများဒီဝါရဲ့
တဲ့ဘုံမျိုးသူ့အယုံပေါ်မှာတရားဟောတာပေါ့ဘုံနိဝါဒလောတိဘိညာဉ်ဆိုတာရှင်းရှင်းဘွားကကိုယ့်ရဲ့အဖြစ်ကိုပြန်သိတာအဲ့ဒါရှင်းရှင်းဘွားကကိုယ့်အဖြစ်ပြန်အယုံနေအယုံတိုက်တဲ့အောင်မှာပေါ့ကိုတော့ဒီလိုပဲသိကြလို့နော်ဟုတ်ဒီပါရိတုအာရမနေစီရဒါရမတ်ပြီတိနော်အပြည့်၍ဒီပါဝန်စားရှိကုန်သောအာရုံ၌တည်တည်အားလျော်စွာတည်ရောက်ပါသည်။သင်ရှင်၍ရူပါယောသာရှိသောအာရုံတို့၌တည်တည်အားလျော်စွာတည်ရောက်ပါသည်။ဟုတ်ကဲ့။ဘာကိုသင်ခြင်း၍ဒီပါဝန်စားရှိကုန်သောအာရုံတို့၌တည်တည်အားလျော်စွာတည်ရောက်ပါသည်။သေတ္တာသောအာရုံသာရှိသည်ကိုသင်ခြင်း၍ရူပါယောသာရှိသောအယံတို့နာသတိအားတော်သာတည်ရောက်ပါသည်။အာဖြစ်၏ဟာနော်။အာဖြစ်၏သင်ခြင်းလို့ဒီနားလေးနဲ့ပြီးတော့မယ်ဆိုတော့သင်ခြင်းအဝိဇ္ဇာသင်ခြင်းတာကိုနော်။အေးထာသောအာဝိသတိကိုသင်ခြင်းဘာဖြစ်၍ဘာဖြစ်ပြီးမှဒီလိုပဲဘာဖြစ်၍ဘာဖြစ်ပြီးမှအတိတ်ကာသောအာယုဇ္ဇတိကိုသိမြင်တာလေသို့အာယုဇ္ဇတိကသောအတိတ်ကာသောအာယုဇ္ဇတိကိုသိမြင်ပါသည်ေသာဖြစ်၍ထပြီးမှအတိတ်ကာသောအာယုဇ္ဇတိကိုသိမြင်တယ်ထတယ်ဆိုတာခက်ပုံကကိုတော်တို့ကကိုတော်တို့အခုကုန်းနေရနေထတယ်အထာမျိုးမဟုတ်ဘူးရနော်သာဖြစ်ကြည့်ဒါထဆိုတာကတော့အမေမထား၍ပြီးမှပြောကြသေးကိုတော့ပြီးတယ်နော်အမေမထား၍အဓိကသောအာဝဇ္ဇတိကိုသိမြင်ပါသလဲအမေကြီးအခြေခံသည်သောဝိသမဒံသာအာမိ၍ဝိသမဒံအယောသာဤသည်ကိုသိမြင်ပါသည်ဟုတ်ကဲ့နော်အမေကြီးအခြေခံဖြစ်သောပြိသမဇံမထပြီး၍နော်ဣဒ္ဓာသောအာဝဇ္ဇတိကိုသိမြင်ပါသည်တဲ့အဘိဓိယေခြေခံပြီးသောပိသမဇ္ဇမထတာဟောပိသမဇ္ဇမနဲ့ကိုတော်တို့အခုကုန်းနေရာမှတယ်ဒီလိုပဲထတာနဲ့အဲ့ဒါထပြီနဲ့ကိုတော်တို့အခုကုန်းနေတာမထသေးဘူးနော်၄နိုင်၄နိုင်ကြည့်လို့နည်းနည်းလေးကြိုးစားရင်ကိုတော်တို့ထမှာဒီမှာနော်အဘိဉ္စီအခြေခံဖြစ်သောပိသမဇ္ဇံကိုဝန်စားနေတာကိုဝန်စားတဲ့လူတွေမှတ်တာအဲ့ဒါကုန်းနေတာနဲ့တူတူပဲဖွားတယ်ဆိုတာအဘိဉ္စီအခြေခံဖြစ်သောပိသမဇ္ဇံစိတ်အဖြစ်ရသွားတာကိုပြောတာဟုတ်လားအဘိဉ္စီအခြေခံဖြစ်တဲ့ပိသမဇ္ဇံစိတ်အဖြစ်ရပြီးကလာဘဝံကျသွားတာကိုဘာလို့ခေါ်တာတော့ဟာရဲလို့ခေါ်တာဒါအခြေခေတရားဗျာကလေးတွေပြတဲ့လူနားလဲအဲ့ဒါကနားမလည်နိုင်ဘူးသူတို့ကြီးတဲ့ပုဂ္ဂိုလ်တော်ကနားလဲခြင်းမှာနားလဲမှာဟုတ်လားဗျာကဲကဲတရားတပည့်တော်ဒီလိုလဲတန်းနေကြတယ်ကျူတာပြောပြရတာနော်အဲ့ဒါကိစ္စပဇာစိတ်ကြီးဆိုးဆိုးကဖြစ်နေတာနော်ဒီနည်းခြေကနေတဲ့ကိစ္စပဇာစိတ်ကြီးဖြစ်နေတာဖြစ်နေပြီးတော့အဲ့ဒီအဖြစ်ရသွားတာကိုထားတယ်လို့ခေါ်တာဖြစ်နေတုန်းတော့မထားဘူးတုံးနေတာပဲရောပုံနေတာနဲ့မထတာနဲ့အိမ်ပဲကြည့်တယ်။အော်အဖြစ်ရသွားတာနဲ့ထတာနဲ့အိမ်ကြီးပဲ။အဖြစ်ရတယ်။အဖြစ်ရပြီးမှသိညစ်နိုင်တာ။ပြိသကဇာအမင်းကြီးအချိန်ကပြည့်တဲ့ပြိသကဇာဝန်စားနေတုန်းကတော့ပြိသကဇာရဲ့အာရုံတွေကအာရုံပြုတ်နေတာ။ဘယ်ကွာလေးစစ်တယ်မှမသိညစ်နိုင်ဘူး။ရောဘာကိုဝန်စားပြီးပြီးထရထတယ်လေ။အဲဆိုပါရဲ့အားလုံးပါအဲ
သေးရောက်ပါသည်ဘသူသည်သေးရောက်ပါသလဲဒီလိုမျိုးပြီးရတယ်ဗျာဘသူသည်သေးရောက်ပါသလဲဘုရားဝါသရာပိသံတန်ဒီသေးရောက်ပါသည်အာရသအားဖြင့်ဖြစ်သောယောရပိသံတန်ဒီသေးရောက်ပါသလဲဘိသံတန်ဘုရားဝါသရာပိသံတန်ဒီသေးရောက်ပါသည်ဒီကရပညာဥဒ္ဒဗုဒ္ဓမန္တန်တခုဒီကရပေါက်ပြီးလိုက်သူဖြစ်သွားတယ်ဗျာနော်အဘိညာရဲ့သွားအဖြစ်ဖြစ်သောယောရပိသံတန်ဒီတက်ရောက်ပါသည်ဘယ်အဝင်နဲ့ရောက်တာတော့ဒီပါဝင်အစရှိကုန်သောအာရုံနိုင်ခဲ့ဒီအလျော်စွာတက်ရောက်တာအဲ့တော့ဒီပါဠိကရွေးဖက်ရဲ့လို့တပည့်တော်ကိုယ်တိုင်မရဘူးအမှန်နဲ့ပြောတာဒီပါဠိမရဘူးလို့မဟုတ်ဒီပါဠိရတယ်ဒီနာအသေးပဲလေးရကိုတို့တို့အခက်ကိုတို့တို့အဲ့ဒီမှာဆောင်းပုတ်လေးပါတယ်အောင်းမှာရှင်းလင်းရပါဘာသာကိုအဘိအလောညာတိခြင်းအလောအကျူအထုတိတတော်သဘာဝသရပစ္စမဇာနေရှင်သောဉဏ်ကိုအဘိညာဟုခေါ်သည်ထိုဉဏ်နှင့်ရှင်သောပစ္စမဇာစေကိုလည်းသဟာစရဏတကွာဖြစ်ပင်ဤအရာအဘိညာအဘိညာဟုပင်ခေါ်နိုင်၏သောဘိညာငါးပါးကိတာဒီလိုမြင်ငါးပါးကိတာနားသိတော်တယ်ကိုသောဘုဂလိပါတယ်လို့ဒီကြပြောတာမင်းကသောဘုံမှမဟုတ်ဘူးလေဒါရှင်းလင်းချက်တွေကြောက်ပတ်နေတာနော်ဦးဇင်းတို့သောဘုဂလိမပါဘူးလားပါပါဟဲ့ပါပါဖတ်ဆိုင်ပါရဲ့သောဘုသာဘောဓိဝါပါကုံညာအဟုတတ္တပိညာသာသနာဖြစ်တာသာမင်အာဟုသာမန်ကျွင်းယူချောင်းမောင်းတို့အတဝဲသို့ဝဲဆွတ်ဆုံးချက်နာလေစေဒီအဲ့ကတပည့်တော်တို့အဘိဓိမ္မာငါးပါးရှိပါ့နှမျိုးယူရတယ်နော်အဲ့ဒါကိုသူ့အဘိဓိမ္မာနဲ့သူ့ယူပြတာဟုတ်လားတောင်းဖို့အဲ့ဒီရှိကရှိရင်ရှိအောင်မယ်ဒီလိုအဲ့ဒီနောက်ပိုင်းလည်းရှိအောင်မယ်ဆက်ပြီးတော့လာအကြည့်ရောရှိတော့ဘူးလားဟင်ဟဲ့မရှိတော့ဘူးမရှိတော့လားမရှိတော့လားဒီမှာမပါလို့ဘုရားသာသတိပါပဲဒီမှာအမှုပါရတာနော်အဲ့တော့ဘိညာဉ်ရွာဖြစ်ပြီးတော့ယောရပိသမဇံဆိုတာယောရပိသမဇံကတပည့်တော်စိတ်ပိုင်းအနေနဲ့ဆိုရင်ဘယ်နှမျိုးရှိတာလဲဘယ်နှပါးရှိတာလဲ၃ပါးရှိတာ၃မျိုးရှိတာယောရပိသမဇံ၃မျိုးကဘယ်လိုလို့ဣဒမဇံကုသိုလ်စိတ်ဣဒမဇံဥပ္ပတ္တိဣဒမဇံကိရိယာစိတ်ကဲဒီတော့မေးတဲ့သကလုံးတိုင်းပြောခြင်းကုသိုလ်ပိသမဇံဝိပယပိသမဇံကိရိယာပိသမဇံဘုံမျိုးကိုဘူးလားဗျာအေးဒီမှာနော်အရင်းကြီးစားဖြစ်ဖြစ်တဲ့ပိသမဇံဆိုတာဘယ်ပိသမဇံလဲဗျာဝိပယပိသမဇံမဟုတ်ဘူးဗါလဲကုသိုလ်ပိသမဇံနဲ့ကိရိယာပိသမဇံဟုတ်လားဒီဘုဒ္ဓရှင်သောတာပန်တက္ကရာကအနာဂံပုဂ္ဂိုလ်တို့အတွက်ဆိုရင်ဗာပိသမဇ္ဇံလေကုသိုလ်ပိသမဇ္ဇံဒါနအရှင်မြတ်များအတွက်ဆိုရင်ကိရိယာကိရိယာပိသမဇ္ဇံလူပြောတာအဘိညာအစအဖြစ်ဖြစ်တဲ့နော်ကုသိုလ်ပိသမဇ္ဇံကိရိယာပိသမဇ္ဇံဒီယူပါဝဆိုင်သောအာယုန်နဲ့တက်ရောက်တယ်ဆိုတာယူပါဝဆိုင်သောအာယုန်ကိုအာရုံပြုတာလို့ပြောတာပြီးတော့ဒီနော်အဘိညာဉ်အသောဖြစ်တဲ့ဘိညာဉ်အသောအဖြစ်ဖြစ်တဲ့ယူဝါဒပိသမဇ္ဇံဖြစ်တာကနော်မဖြစ်ခင်ဘာလို့ရသေးတာတော့တန့်ဖြစ်တာလားမဖြစ်ဘူးဗျာနော်ဒါလည်းတော့အဘိညာဉ်အခြေခံဖြစ်သောပိသမဇ္ဇံမှထားရလို့မပါဘူးလားဟောအဘိညာဉ်အခြေခံဖြစ်တဲ့ပိသမဇ္ဇံကိုဝန်စားလိုက်ရသေးတာဟုတ်လားအဲ့အဲ့ဒီဝန်စားလိုက်တာကအဲ့ဒီပြည်သမဇံလေအဲ့ဒီပြည်သမဇံကဘိညာဉ်လားမဟုတ်ဘူးဘိညာဉ်ရဲ့အခြေခံနော်ဘုရားတို့ဇာတ်တရားလိုပြောရဲဇာတ်ရဲ့အခြေခံပေါ့ဘုရားဟုတ်လားတရားကြီးမှာဆိုကျွန်တော်တန်ဓိကဟိုတပါတဲ့အာဤဥဝေကခကံကရသတိရကိုရနေမှာတော့ဖတ်မိနေမှာမရမင်း
မရလို့သမမ်းမိလို့ဆိုရင်ဒီခါတည်းဒီကြောင့်ဟာကုလားကြီးမှာတော့ခုထုတ်ပြောလို့ဖြစ်တာသူဖြစ်နေတာနော်ဒါသတိကြီးတို့တာဝန်ပဲလို့ဓာရင်ပေါ်တို့လာကြည့်လို့မကွဲလို့ကိုလို့ဖတ်ကြည့်လို့ကဟုတ်လားဗျအဲ့ဒါတော့အဲ့ဒါပါတော့ဧကသဒ္ဒတိတန်ခါအဲ့ဒါ40တက္ကသိုလ်မှမီရောကိုရောက်ဒီရောက်နော်ဟုတ်လားဒါကလေးကြီးအဲ့ဒါအဲ့ဒါလေးကြီးထားမှုမဲ့ဓာရင်ပေါ်လာကြည့်ကြည့်လို့မကွဲဘူးဟုတ်လားလူကတော့လူကတိလူကတိကိုညာဒီကလေးကပြောရတယ်ရေလေးရေရနော်အဲ့လိုပဲဘူးနော်အချိန်ကလောရည်တာအပိန်ကြီးကိုတက်ပြီးတော့အပိန်ကြီးတက်ဖြစ်လိုက်တာကိုနော်ဒါကြတယ်အဲ့ဒါယူဝါဒပြင်သမီးတိုင်းအစွမ်းပြီးတဲ့အပိန်ကြီးစိတ်ဖြစ်ချင်ပြီဆိုရဲဒီဘုသူတွေသောတာပန်တက္ကရာကအနာဂံပုဂ္ဂိုလ်တွေကကုသိုလ်အပိန်ကြီးစိတ်ဖြစ်ချင်ပြီဆိုရဲအဲ့ဒီအပိန်ကြီးစိတ်တက်ဖြစ်သူရဘူးဆိုခါတယ်အခြေခံပြုစုတဲ့ကိုဝန်စားဝန်စားယူပါအဲ့ဒီပါဟာနော်ခါပြီဒီကလားအဓိဋ္ဌာန်အားသောအယုံစတိကိုဘာလို့ရတာတော့သိဉ္ဇင်းတာအဲ့ဒါသိဉ္ဇင်းတာဝိသိရဲ့တဝိသိပဲသိဉ္ဇင်းတဲ့ဝိသိတဝိသိဖြစ်တာဟောဘယ်တဝိသိရှိပြီတော့နဝိသိအဘိဓိရဲ့အခြေခံပြုတဲ့ပြုစုတဲ့ကိုဝန်စားတာကတဝိသိနော်အဓိဋ္ဌာန်အားသောအယုံစတိကိုသိဉ္ဇင်းတာပြီးတော့တာအောင်ပြီးတာကတဝီတိဘယ်တဝီတိရှိပြီလို့တဝီတိအဲ့ဒီတဝီတိနောက်ကြမှာဘာလို့ဗျာဟုတ်လားအဝိညာဝတိနာကုဋ္ဌမာနာယူဝရပိသမိဇာနာယထာရံယူပါရိသုအာရမဏိသုယထာရံအပိတိဟုတ်လားဗျာအပိညေသာပြီဆိုယူဝရပိသမိဇာန်ဒီနော်ယူဝဟောစရှိကုန်သောအာယုတို့၌ထက်သည့်အလိုစွာတရောက်တယ်ဆိုတော့ကဲအခုဒီထဲရှိတဲ့တည်းဆိုဘယ်နဝီတိဖြစ်မှာဘယ်နဝီတိရှိမှာအဝိညာဉ်ရသွားဖြစ်တဲ့ယူဝရပိသုပ္ပဇံတက်ရောက်တာလဲဖြစ်ပေါ်လာတာလဲဟုတ်ဟုတ်ဝီတိမဟုတ်ဘူးလားဒီသာပြောတာကနဝီတိဖြစ်သေးတယ်သိရလားဘုမဝီတိကဘာဝီတိတော့အဝိညာဉ်အခြေခံဖြစ်သောပိသုပ္ပဇံကိုဝန်စားတဲ့ဝီတိဒဝီတိဟုတ်လားဝိညာဘာရကပြိသမိဇာနာဒိဉ္ဇိယအခြေခံသောပြိသမိဇာနာထားတာဘုံစားပဲထားလို့ရသလားမရပါဘူးအေးဒါကြောင့်ဝန်စားရတာနော်အဲ့ဒါတဝီတိဝန်စားပြီးတော့ထားပြီးတဲ့တော့ဘာလို့ရတာတော့ဒိဋ္ဌာဒိဋ္ဌာဆိုဒိဋ္ဌိယတိကအဝိသိတော်လို့မပါဘူးလားဒိဋ္ဌာဆိုအာဟုသတိကိုဘာလို့ရတာတော့သိဉ္ဇနာတဝီတိသိဉ္ဇနာသိနာတာတဝီတိညာအနဝိတိကြည့်ပြီးတော့နဝိတိနဝိတိအဲ့ဒီနဝိတိရဲ့နောက်ကြမှာဝိညာဝတိနာကုဋ္ဌမာနံဟုတ်လားဤဝရဤဝရပိသမိဇာနံဥပါရိတုအာရမတိဓာရံအပိတိဒီလိုသာသတာဆိုလိုရရဟောအဘိညာသာဖြစ်သောယူဝအဘိညာအစွာအပြည့်ဖြစ်သောယူဝရပိသမိဇာန်ဒီဘာဝသရှိကုန်သောနော်အာယုန်တို့၌အဲ့ဒီအလေးစွာတယောက်သာဆိုတော့ဘယ်လိုဝိသိကြည့်မှာတပည့်တော်တို့အဘိညာဉ်ဝိသိဖြစ်တာတော့သုံးဝိသိမြောက်ပေါ့ဟုတ်လားသုံးဝိသိမြောက်ဒါပေမဲ့လို့ဘွာကရှိကအချိန်ကြီးတွေပါရလို့အောက်မိတာဟုတ်ကိုတို့ပါကန်းကြည့်လိုက်တော့နော်ဟုတ်လားပရမတ္ထသတိဥပါသတိကတော့လေးကြည့်မြောက်ကြားတဲ့ဒဝိသိနော်ပါရီရာနော်ကဝင်စားရသေးလို့ပါတယ်ဒါကဦးဇင်းတို့သာကြီးပြည်ကြီးပါတော့ဝိတုဒ္ဓိမဲ့တို့ပါတော့ကြွားကြီးမှာသိတယ်သိနေတာဗျာနော်ဒီလိုလည်းမကြည့်ပြဘူးအမှန်တည်းပြောရရင်နော်ဒီနည်းအဲ့ဒါကျန်းစာဖြစ်တယ်လို့ထင်ရမလို့လည်းမဖြစ်ဘူးခင်ဗျာနော်ဒီကစိတ်ကြရေးရဆိုတာဝိပါရဝစိတ်ဆွန်းအားဆိုတာစိတ်ကိုအလို့ကိုသွန့်အောင်လုပ်တာဒါအဘိညာဉ်ဆိုတာလေကိုရတို့ကပြိသမ္ပဇံရအောင်လေအဘိညာဉ်ရတယ်လို့ပြင်းနေပါမရဘူးဗျနော်ပြိသမ္ပဇံရပြီအဘိညာဉ်ရခြင်းနဲ့ဆိုရင်ဒီခါလေဒီအမျိုးမျိုးနဲ့ဒီခါလေသိကြလေ့ကျင့်ရတာလေ့ကျင့်ရလို့ပါနော်ကိုကြီးကိုရတို့ကိုကြီးမှလူတွေကဘလုံးဝဲဝါဒနာပါတဲ့ပုဂ္ဂိုလ်တို့တို့များများရှိတယ်ဘလုံးဝဲသမားတွေဘလုံးသမားတွေလည်းလေ့ကျင့်နေရတာလေမလေ့ကျင့်လို့ရှိတော့ပြိဿအသေးခံရတော့တာနော်ဒီခါလေဒီလိုအင်္ဂါဝလူမသည်၄ကျင်ကမရှိမနဲ့တာနေလို့ရှိရင်ဒီရောကိုရောမယ်ရှင်တယ်ဒီလိုတော့သွားကြတယ်သူတို့စည်းစနစ်ရှိလိမ့်မယ်ဒီလိုစည်းကမ်းရှိလိမ့်မယ်
ဘယ်လိုပဲဘာမလေးကျင်ကိုတော့ပဲဘာလုံးနေမှာလို့နော်အဲ့ဒီတိုင်းဒီမှာလဲစိတ်ဓာတ်ကြီးလေးကိုလေးညည်ယူရတာနော်အဲ့ဒါတပည့်တို့နေဆက်လေးနီးနော်ဆက်လေးနီးဒါအနေဆုံးကြည့်တယ်အဲ့ဒါဆက်လေးနီးတော့မကတော့ဘူးပြီးတော့ဒါဒီပြောနေလဲမပြီးဘူးဟုတ်လားအဲ့ဒါဒီပြောကျင်ကိုတော့ဥဒ္ဓိမေကိုကြည့်ကိုကြည့်ရဥဒ္ဓိမေဒီလိုနဲ့တော့ပေါ့ကွာနော်အဲ့ဒါအမြင်ရရကျင်သွားဆိုရင်အဲ့ဒါစိတ်ဓာတ်ကြီးကနိုင်အောင်လို့ဒီမှာဒီမြင်ပြတာအဲ့ဒီဘယ်ကြီးရပြီဆိုတော့တကယ်ရပြီဆိုတော့သုံးပြီကွာသုံးတယ်ဆိုပေမဲ့လို့နော်ပုထုရှင်ရဲ့အပြင်ကြီးကသိမ့်ချရဘူးနော်ဘုဒ္ဓဘာသာကရာကအနာကယန္နာပြီမှာဘယ်ကြီးကသိမ့်ချရတယ်တဲ့အဲ့ဒီကပုထုကနာနော်ဒီဟုတ်ဖြစ်တော့ကပူရင်းနေပူရင်းနေနော်ဆက်ရနေအရေးကောင်းနေခီးသွားကြတော့လမ်းကြောင်းမှာတစ်ပါးတယောက်ကြီးလာကတစ်ပါးတဲ့ရှင်းခွေနေတာရှင်းခွေတော့ရှင်းလေးရတော့ရှင်းပြီးပြီးတော့ဆန်းတော်လို့လုပ်နေတာပြီးကြည့်တော့လေတစ်ပါးတည်းတို့လို့ဥမဲကြီးရှင်းလို့ကတော့ကျေးလူကလည်းဒီကားလည်းလူကုံရှိတော်မြောက်ခတ်တယ်ဖြစ်နော်မြောက်ခတ်တယ်ဖြစ်နော်အဲ့ဒါဥစဉ်နေရသူကြီးကြောင်ကြတာပေါ့မတော်တကားကြောင်တဲ့သဘောပဲသူကြီးကြီးကြောင်တဲ့သဘောနော်ဒီဥစဉ်ရှင်နေဥစဉ်နေမှာလည်းဥစဉ်သောတိကကိုဥစဉ်သောတိကတွေ့လာတွေ့လာမိနစ်ကကြီးမိနစ်ကကြီးဟိုမှာထိတ်တာအခုသောတိကလည်းအာဘုဘောသူအဲ့ဒါကိုတော့ဘိုးကြီးဒါရီဒီလိုပြန်ပြောတာ။နောက်လည်းကြားတယ်။တခါကြားတယ်။အော်မာဒီလိုရံကားကြောင်းကြားပါလား။ဒါတိတော့တိသွားတာကဒါလေ။ခဏဒီကောင်ကြက်ကလေးပါလိ။ချုပ်ကြည့်စီလာရဲနနာသူလေးပါလိပြင်းမှုကြီးပါလား။ဆံကားလုံးကြီးဝှချတယ်။ရှိဒီဝေးသေးသေး။ရှိကိုဝှချပြတော့ပြီးဒီကလာ။ရှင်ဖရာတို့တပည့်တော်ကိုသိချကြည့်။လူရုပ်မပြီးတော့ဘူး။မြတ်ဟုကိုပြစ်နေပြီ။ပြည့်တယ်မဟုတ်လား။သူမေးလေပြီးတော့နော်အရှင်မသေးနဲ့ဗျာတပည့်တော်ဟောဒီပြတော်ပြည်နဲ့ဟောဒီလက်တည်နဲ့ငါတို့ကြီးတို့ကိုင်းလာခဲ့တာသံဃာတို့ကဘုရားသခင်ဘုရားတပည့်တော်ကအပင်ကြီးရခဲ့တာနော်အဲ့ဒါသတ်ဖို့ပေါ်နေခဲ့တော့ခေါင်းကနေပြီးတော့ကြာပြီဒီကလားဟောသူ့ဘုရားရောက်တာလေကိုရိုလူနဲ့သတ်ဖို့ပေါ်နေလို့ကတော့တပည့်တော်လူကမကြည့်ဘူးတင်တာသူကကြောက်တယ်ကိုရိုလူလည်းကိုကိုရိုလူလည်းကိုလည်းဟုတ်လားအဲ့ဒါဥတ္တရိမကတဲ့ပါလေညာအဲဒီကတကယ်အဖြစ်ဖြစ်သူပြန်ပြောတာဟုတ်တယ်ညာဘုသူစင်စင်လိမ့်ကြရဘူးနော်အဲဒီဆရာတော်ကြီးလည်းဘယ်လိုအားလုံးဒီဟောတယ်နော်အဲဘုသူစင်စရာဒီနေ့တကယ်သမာဓိရှင်ကြီးလက်ပြန်ကြတော့သာဝကြီးဖြစ်ဖြစ်နေတာလေအရှင်ကြီးသမာဓိမရှိဘူးဘာမှသိမရှိတော့ဘူးနော်ဒီနေ့တကယ်ပညာရှင်ကြီးနောက်ပြန်ကြတော့ဇာတော်ကာကြီးကဝေမသိဘူးကျင့်ကြည့်ကြည့်ကဲဆရာကြီးကဟုတ်လားအဲ့ဒါခုဒီတည်းဆိုရင်ဒီရောအခုရောက်ထားတဲ့တည်းဆိုရင်ဘိညာဝိနဗုဒ္ဓမာနဆိုရယ်ပါဠိကြည့်ပြီးကလာရောက်ထားတဲ့ဆိုရင်အဘိညာဉ်ဖြစ်အောင်ဘယ်လိုကြည့်ပြရဘယ်လိုကြည့်လဲသုံးမိဒီဘိညာပါရကဘိသမိဒါနာဟောဒိဋ္ဌာထောက်ပြီးဒီကလာအဘိညာဉ်အခြေခံဖြစ်သောဘိသမိဒါန်ကိုဝန်စားတဲ့ဝိကြီးကတဝိဒီဟုတ်လားရေရာဒီကံအဝိဇ္ဇွာဒိဋ္ဌာသောအောင်သတိကိုသင်နေတဲ့ဝိကြီးကဒီကြီးပြီးမှဟောလားဒီပါရိတုအာရမဏိစီယထာရမတ်ဘီတိဆိုတဲ့ဒီပါရုံသတိလို့အောင်ပြုဖြစ်တဲ့အဘိညာဉ်ဝိကြီးကဒဝိကြီးလို့ဘယ်နှဝိကြီးလဲသုံးဝိကြီးဒါမဲ့လို့ဗရမတ္တသုဝကဘုရားလေးဝိကြီးလို့ပြင်းတယ်လို့ဟောတော့ဒီစီကောလားအဲဟုတ်ကဲ့ကာထာလားဗျာတမန်ကာထာဆိုတော့ကာထာမူခဲ့တော်မူကြတော့ဒီကဒီပါဠိသတ်ဆက်ရအောင်ဆိုတော့ကိုတော်တို့တပည့်တော်မေးဝင်တို့ကိုတော်သတ်ချင်မှသတ်တတ်တာနော်ဝိညာဝတိနာဝိညာဝတိနာကအာသီဝနေပြီးတော့ကြောင့်ဝိညာဝတိနာကအာသီဝနေပြီးတော့ကြောင့်ဘုဒ္ဓမာနာ၌ဝိညာဝိကရဏဝိသေသနာဘုဒ္ဓမာနာ၌ဝိညာဝိကရဏဝိသေသနာဘောဓမာနာကဝိနာရိကရဏဝိသေယ။ဝိညာဝတိနာဘုဒ္ဓမာနာ။ဘ
ဗုဒ္ဓမာနဗုညာဝတိနာပနမုံလာဗျာဗုဒ္ဓမာနဗုညာဝတိနာပနပါတိဗုဒ္ဓမာနိုင်တော့ကြောင့်ပနလာဗုဒ္ဓမာနကသုံးနေပြီးတော့ကြာဗုဒ္ဓပိသမိဇာနာ၌ဗုဒ္ဓမာနဗုညာဝတိနာပနပါတိဗုဒ္ဓမာနိုင်တော့ကြောင့်ပနလာဗုဒ္ဓမာနကသုံးနေပြီးတော့ကြာဗုဒ္ဓမာနဗုညာဝတိနာပနပါတိဗုဒ္ဓမာနိုင်တော့ကြောင့်ပနလာဗုဒ္ဓမာနကသုံးနေပြီးတော့ကြာဗုဒ္ဓမာနဗုညာဝတိနာပနပါတိဗုဒ္ဓ
ကရုဏာသာကမာဟုလည်းကရုဏာသာကဤဟုနေပြီးတော့ကြောင်းကြံသာနာကဤဟုနေပြီးတော့ကြောင်းအဲသန္တာနိနိုင်သန္တာနိနိုင်သန္တာနိဟုသောပါဒတိသာနိုင်သန္တာနိဟုသောပါဒဝေဒနာသံဃံသံဃံသန္တာနိဟုသောပါဒတိသာကသန္တာနိဟုသောပါဒဝေဒနာသံဃံဒီသန္တာနိ ကရုဏာသာဘုရားသန္တံဒီဥဒ္ဓဘဂဝိသန္တံဥပါတိတုကကုံသောဥနေပြီးသောကြာဥပါတိတုကကုံသောဥနေပြီးသောကြာအာရမဏိတုနိုင်တုံလျာတိကရဏဝုဒေသနာအာရမဏိတုနိုင်တုံလျာတိကရဏဝုဒေသနာအာရမဏိတုကတုံလျာတိကရဏဝုဒေသနာအာရမဏိတုကတုံလျာတိကရဏဝုဒေသနာဥပါတိတုအာရမဏိတု ဘာတိတုအာရမဏေတုဘာဝဇ္ဇိကုံသောအာယောဘာယောဘာတိကုံသောအာယောအာရမဏေတုကဒုနိုင်ဦးနေပြီးသောကြာအာရမဏေတုကဒုနိုင်ဦးနေပြီးသောကြာအပေတိ၌ဩဃာတအပေတိ၌ဩဃာတအပေတိကဩဃာတဣကရိယာအပေတိကဩဃာတဣကရိယာအာရမဏေတုအပေတိအာရမဏေတုအပေတိဒုနိုင်တယောဤအာရမဏေတုအပေတိဒုနိုင်တယောဤဒါရံကသွားဦးနေပြီးသောကြာ ကရိယာဝိသေသနာအပေတိနာကရိယာဝိသေသနာအပေတိကကရိယာဝိသေသယာအပေတိကကရိယာဝိသေသယာဒါရံအပေတိဒါရံအပေတိအတိအာလျောစွာတယောက်ဤအတိအာလျောစွာတယောက်ဤေကရောဒါလောဘဗရဏိတို့ပြောပြသည်ဟုတ်နော်အဲဒီကတော့ဥနိုင်းနေနိုင်ထုတ်ပေါ့နော်အဲဒါလောဘကကိုရောတို့ဒူရန်တိကဓာဂါလနေမာလ နေမာနာဒွာလောဘလို့မပါဘူးလားအဲ့ဒီဒွာလောဘပဲဇာနော်ဘာဖြစ်ကြံတာပုတ်ကြည်သောကံကိုပါရမီပါကံကိုပါရမီဘာဖြစ်ကြံတာပုတ်ကြည်သောအာဒါရကိုပါရမီအဲဒီမှာဘာဖြစ်ကြံတာပုတ်ကြည်သောကံကိုပါရမေထာတာနော်ကံကိုအဲ့ရ ဝိညာဉ်ပါရိကပိသမိဇာနာကဘာကိုပါရမေတာတာတို့ဟုတ်ရပါဘူးဟဲ့ဘာကိုပါရမေတာတာတို့ကံကိုပါရမေတာတာဘာလို့ဒီကြာရှိနေပေါ်နေတာဘာကိုပါရမေတာတာတို့ကံကိုပါရမေတာတာတို့ဘာဖြစ်တော့ကံကိုပါရမေတာတာတို့ဘာဖြစ်ကြံတာကိုကြည်တော်လို့ရှိကအားပြရတယ်နော်တိကျကံကိုကြွရကိုလည်းတခါတယ်နော်အဲဟော ဟောဒါဝိဇ္ဇန္တဘုတ်ကြီးတော့ကံကိုပါရမေတာဟောဒီမှာဒါဝိဇ္ဇန္တဘုတ်ကကြီးနေတာဗျနော်ကြီးနေတဲ့ဒါဝိဇ္ဇန္တဘုတ်ကဓမ္မပိဋိတ်တော်ဟာတဲ့ပါဠိလိုဆိုရင်ဒီမှာလိုပြောရင်ဓမ္မပိဋိတ်တော်ဆိုတော့တွားသုံးတာမဟုတ်ဘူးလားဟုတ်ပါဘူးအေးဓမ္မလိုပြောရင်ဝန်စားရွေးတဲ့ဝန်စားရွေးတာတဲ့ပဲဆိုရင်အေးအေးကြီးအခြေခံပြီးတော့ပြင်စမစံဝန်စားရွေးထားရွေးမဟုတ်ဘူးလား ဘုရားမင်းသားဖြစ်သလားမဖြစ်ဘူးအေးဘိန်းကြီးအချိန်ကပြီးတော့ပြင်သမဇန်ကဲပြင်သမဇန်အဲ့တော့ကဘမဟုတ်ကထည့်ကြည့်တယ်ပါဘယ်လိုဖြစ်မှာတော့ဟုတ်ပါဘိန်းကြီးအချိန်ကပြီးတော့ပြင်သမဇန်ကိုဝန်စားရေးထားဟုတ်တယ်မဟုတ်လားအားကြောင့်သွားသုတ်ပါဗာဒံလို့ပြောတာဒီလိုကြီးတွေ့တယ်ခါလေးပြောမှသာကပူပန်ရေးဆိုတော့ဒီလိုမှတ်ကြရအဲ့ဒါအကြောင်းပါတယ်ဘုရားရယ်ကျေးဇူးတရားကြီးတဲ့နေပြောရင် ရာကြီးတဲ့ရင်ပေးပြီပါပူနာလေတာကဲကျွန်တော်ကြောက်လို့ပြော